ဟုတ်ပြီဒါနောက်တနည်းကြတော့တင်နီဦးလိုပဲဒီကောင်ရဲ့ coin ကောင်းသေးလားမကောင်းသေးတော့ကျွန်တော်တို့ဒါဆမ်းမယ်ဆမ်းမယ်ဒါ coin ဖြုတ်လိုက်တဲ့နေထားပါတော့ဖြုတ်ပြီးတော့ကျွန်တော်ဆမ်းမယ်ဆမ်းမယ်ဆိုရင် antelometer ရဲ့ on scale into 1မှာထားမယ်ထားပြီးရှင်ကျွန်တော်တို့ဒီမှာတစ်ချက်နော်ဒီဘက်တစ်စရဲ့ဒီဘက်တစ်စရဲ့ကိုတိုင်းမယ်နော်တိုင်းလိုက်ဒီမှာမီတာတက်လာမယ်တက်လာချင်းဒါသုံးလို့ရသေးတယ်ဒါ coin ကောင်းတယ်ပေါ့နော်နောက်တနည်းကြတော့ဒီကောင်တစ်စရဲ့ဒီ body ရဲ့ထောက်ကြည့်မယ်ဒါဆိုရင် coin ကောင်းသေးလား coin မကောင်းဘူးလားတက်လိုက်နိုင်တဲ့အနေထားရှိလားကိုတင်ဒီတိုင်းမယ်နော်ဆမ်းလိုက်မယ်ထောက်လိုက်မယ် body ထောက်လိုက်မယ်ဒါမီတာမတက်ဘူးနော်ဒါဆိုကောင်းတယ်နောက်ထပ်တစ်စကိုလည်းကျွန်တော်တို့ဒီတိုင်းမယ်နော်ဒါဆိုရင်ဒါ2 coin လုံးလုံးမရှိတဲ့ကောင်းတယ် coin မပေါက်သေးနော်ဒါဆိုထပ်တိုင်းမယ် coin ပေါက်သေးတာမပေါက်ဘူးလားဒီလိုတိုင်းမယ်ဒိုတာရှိရှင်ဒါ coin ကောင်းသေးတဲ့အထက်မှာ coin မပေါက်ဘူးနော်ဒါဆင်ပြေတယ်နောက်ပြီးရှင်ဖွင့်စားမလို့ကအပြင်ကနေလည်းကျွန်တော်တစ်ချက်စမ်းကြည့်မယ်နော်ဟုတ်ပြီဒါကျွန်တော်တို့ဒါမဖွင့်ဘူးနော်မဖွင့်ရင်လည်းအပြင်ကနေစမ်းမယ်ဆိုသူမှာ power ငုတ်ရှိတယ်3ငုတ်အလဲငုတ်ကကျတော့ ground ဘေးက neutral နဲ့ phase နဲ့နော်2ငုတ်ရှိတယ်အဲ့တော့ကျွန်တော်စမ်းမယ်ဆိုရင်အထက်ကိုထမင်းချက်တယ်ဟိုလွတ်ထည့်ပေးရမယ်နော်အိုးလွတ်ထည့်မယ်ဟုတ်ပြီကျွန်တော်ဒီမှာအိုးလွတ်ထည့်လိုက်ပြီဆိုလို့ရှိရင်ဒါကိုပိတ်လိုက်ရှင်ဒီမှာချက်တယ်ဆိုတော့ဒီ mountain လေးကိုကျွန်တော်တင်လိုက်မယ်โอเคတင်လိုက်ပြီဆိုလို့ရှိရင်ဒီမှာဆက်သွယ်မှုရှိသွားတော့ထည့်ရကောင်းလားမကောင်းလားကျွန်တော်တို့ချက်မီတာလေးနဲ့ထောက်ဆမ်းမယ်နော်โอเคကြာမီတာရဲနဲ့ထောက်ဆမ်းမယ်ဒီဘက်တစ်စားနဲ့ဒီဘက်တစ်စားနဲ့ကိုကျွန်တော်ထောက်လိုက်မယ်โอเคထောက်လိုက်ပြီထောက်လိုက်ခါတည်းမီတာတက်လာတယ်ဒါဆိုလို့ရှိရင်ဒီမှာနော်တခြားကြည့်ပါဒါဆိုလို့ရှိရင်ဒါအထက်မှာဆက်သွယ်မှုရှိတယ်ဒါကောင်းသေးတယ်ပေါ့နော်โอเคနောက်တစ်ခုကကြတော့ဒီ design နဲ့မနော်ဒီ design နဲ့ body နဲ့ထောက်မှာ design နဲ့ body နဲ့ထောက်လိုက်လို့မီတာတက်ရတာအနေရှိတယ်ဒါကျိုးပေါက်နေတာတို့ဟို coin မကောင်းတော့အနေထားရှိရနော်တိုင်နေဦးလို့ပဲနော်ဒီဘက် design နဲ့ body နဲ့ဆမ်းမယ်ဆမ်းလို့ coin တက်နေလို့ရှိရင်ဒါတက်လက်နိုင်အနေထားရှိတယ်ဒါကျိုးပေါက်နေတာတို့ coin ပေါက်နေတော့အနေထားရှိရနော်တိုင်နေဦးလို့ပဲနောက်ထပ်တစ်မျိုးထပ်ဆမ်းလိုက်ရတယ်ကျိုးတက်ပြီးတော့လည်းဒီလိုပဲနော်ဆမ်းလိုက်ရတယ်ကျိုးတက်မယ်ဒါဒီမှာကျိုးနော်ကျိုးတက်လိုက်မယ်ကျိုးဒီလိုတက်မယ်โอเคကျိုးတက်လိုက်ကျိုးတက်ပြီးတော့ရှင်ကျွန်တော်ဒီမှာကျိုးရဲ့နောက်ဆုံးငုံနဲ့ဒီငုံနဲ့ကျွန်တော်တို့ဒါဆမ်းလိုက်ပါဒီကျိုးရဲ့ငုံတစ်ငုံရှိတယ်ဒါပေမဲ့ဒီမှာတစ်ငုံမရှိတက်ပြီးဆမ်းလိုက်မယ်ဒီမှာနော်တက်လိုက်ရှင်ဒီမှာမီတာတက်လာတယ်ဒါမီတာတက်လို့ရှိရင်အထက်မှာဆက်သွယ်မှုရှိတယ် coin ကောင်းသေးတာပေါ့နော်ဟုတ်ပြီဒီတစ်ငုံစနဲ့ဒီကျိုးရဲ့ငုံတစ်စနဲ့ body နဲ့ထောက်ကြည့်မယ်ဒါမီတာမတက်အောင်နော်တက်လို့ရှိလို့ရှိရင်ဒါဟိုဖြစ်နေအထက်မှာ coin ပေါက်နေရတော့ကျိုးတစ်ခုနဲ့ထိနေအောင်နေထားရှိရနော်နောက်ထပ်ဒီဘက်တစ်စားနဲ့ဒီ body နဲ့တောင်းကြည့်မယ်နော်အဲ့ဒါလည်းလွယ်လေးပဲနော်ကျွန်တော်ဖွင့်စားလို့ပြန်နေတာဆန်းနေပြီပေါ့နော်ဟုတ်ပြီနောက်တန်လိုက်တုံးကောင်းမကောင်းဆန်းနေနေလေကျွန်တော်ပြမယ်တန်လိုက်တုံးလေးကိုလည်းဖြုတ်ထည့်လိုက်မယ်နော်တန်လိုက်တုံးဖြုတ်ပြီးတော့ကောင်းမကောင်းဆန်းနေနေအဲ့ဒါတန်လိုက်တုံးပေါ့နော်တန်လိုက်တုံးကလည်းဒါဝယ်ရလွယ်တယ်သမင်းချက်တဲ့ခါကျရင်ဒီကောင်လေးဖိသွားမယ်ဖိသွားတဲ့ခါကျလို့ရှိရင်ဒီလိုဖိသွားတဲ့အနေအထားဖြစ်မယ်နော်တန်တုံးလေးကဒီမှာကတ်မယ်ကတ်သွားမယ်နော်ကတ်သွားအရင်သမင်းကြောက်သွားလို့အရင်ပူလာတဲ့ခါကျဒီကောင်လေးကပြန်ကွာအောင်မယ်ဒီမှာတန်လိုက်နော်တန်လိုက်ကျွန်တော်တန်လိုက်ရှိတယ်တော့ကတ်သွားမယ်နော်ကတ်သွားပြီးရှင်ပြန်ကွာလာမယ်ဒါတန်လိုက်တော့ကောင်းမကောင်းဒါပြီးစစ်စီးရနေရောနော်ဟုတ်ပြီထိုင်ကောင်းလည်းဝယ်ရလွယ်တယ်ဗျဒီမှာသူပင်ထိုင်ကောင်းလေးနော်ဟုတ်ပြီဒါတန်ကောင်းနော်ဟုတ်ပြီဒါဟိုပိုပစ္စည်းလဲနေပေါ့နော်ဒါကိုကျွန်တော်တကယ်ပြင်ကျင်တယ်ဆိုလို့ရှိရင်တော့ဒါအန်တယ်တော့များတာပေါ့တေချာကျွမ်းကျင်တဲ့လူနဲ့တေချာပြင်မှာဆိုတော့ပိုကောင်းတာပေါ့နော်ဘာလို့ဆိုကျွန်တော်ကဒါလဲနေဒါအလွယ်တကူဆုံးပုံစံနဲ့ဒါရှင်းပြရပါပေါ့နော်ညသတိထားပြီးတော့ဟိုဖြစ်ကြပါပေါ့နော်